ခင်ဗျားတို့သိလားစင်းရဲတဲ့ဘဝဆိုတာဇလန်းထဲမှာပဲစိတ်ဝင်စားကြတာတကယ်လက်တွေ့ဘဝမှာကြတော့အမျိုးတွေတောင်လက်မကြည့်ကြဘူး